အားလုံးမင်္ဂလာပါကျွန်တော်တို့MacBook ဒါမှမဟုတ် Apple laptop မှာမြန်မာစာဘယ်လိုထည့်ရမလဲဆိုတာကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ကိုယ့်ရဲ့ MacBook Apple laptop မှာမြန်မာလိုမရဘူးဆိုရင်ဒီနေ့အတိုင်းပဲထည့်လို့ရှိရင်အဆင်ပြေမှာဖြစ်ပါတယ်ကျွန်တော်တို့စကြရအောင်နံပါတ်1ကျွန်တော်တို့ setting ကိုကျွန်တော်တို့သွားပါမယ် setting ပေါ်လာပြီးလို့ရှိရင်ကျွန်တော်တို့ဒီအောက်တော့အပေါ်တို့ဆင်းပြီးတော့မှကျွန်တော်မရှာချင်ဘူးဆိုရင်ဒီအပေါ်ဆုံးမှာ search နေရာမှန်ဘလူးနေရာမှာကျွန်တော်language ဆိုပြီးတော့မှကျွန်တော်ရိုက်ပါမယ်အဲ့လိုပေါ်ရိုက်ပြီးလို့ရှိရင်ဒီဟာ language and region ဒီဟာကိုနှိပ်ပါ okay အဲ့ဒါနှိပ်ပြီးလို့ရှိရင်ဒီဘက်ညာဖက်မှာကျွန်တော်တို့ဒီမှာUS ဆိုပြီးတော့မှပေါ်လာတယ်ကျွန်တော်ဒီမှာငါတို့မြန်မာစာထက်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီအပေါင်းလက္ခဏာကိုနှိပ်ပေးပါတစ်ချက်ဒီ click ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာပါတာစကားမျိုးစုံအများကြီးကျွန်တော်ပေါ်လာပါတယ်ဒီဟာကိုကျွန်တော်တစ်ခုချင်းစီလိုက်ရှာမယ်ဆိုရင်တော့အချိန်ကြာပဲပေါ့နော်ဆိုတော့အဲ့ဒါမရှာချင်တဲ့အတွက်ကြောင့်ဒီမှာမှန်ဘလူးနေရာမှာဒီနေရာဒီမှန်ဘလူး keyboard နေရာမှာကျွန်တော် Burmese ဆိုပြီးတော့မှရိုက်ပါ okay အဲ့ဒါရိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာမြန်မာစာပေါ်လာပါတယ်ဒီမြန်မာစာကိုကျွန်တော် click ပါပြီးလို့ရှိရင်ဒီအောက်ဖက်မှာ add ဆိုတဲ့ဟာကိုကျွန်တော် click ပါပြီးလို့ရှိရင်ဒီမှာကျွန်တော်အဲ့ဒါကိုနှိပ်ပြီးနဲ့တော့မှကျွန်တော်ဒီမှာမေးပါတယ်တဲ့would you like to use Burmese as your primary language ဒီမြန်မာစာကိုဘာသာစကားနံပါတ်1နေရာမှာထားပြီးတော့မှတုံးချင်သလားဆိုပြီးတော့မှမေးတယ်ကျွန်တော်ကအခုကျွန်တော်ကနံပါတ်1နေရာမှာထားချင်တယ်ဆိုဒီ use Burmese ကို click ပါနံပါတ်1နေရာမှာမထားချင်ဘူးမတုံးချင်ဘူးနံပါတ်2နေရာမှာပဲတုံးချင်တယ်အင်္ဂလိပ်ကိုနံပါတ်1နေရာမှာထားချင်တယ်ဆိုရင်ဒီအင်္ဂလိပ်ကိုနှိပ်ပါကဲဒီနေရာမှာကျတော့ကျွန်တော်ကဒီ Burmese ကိုဒီမြန်မာစာကိုဒုတိယစာအနေနဲ့ပဲဒုတိယနေရာမှာပဲသုံးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဒီအင်္ဂလိပ်စာကိုနှိပ်ပါမယ်โอเคဒီဟာနှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအပေါ်မှာမြန်မာစာရပါပြီဒီမှာအပေါ်မှာအင်္ဂလိပ်စာအောက်မှာမြန်မာစာရပြီဆိုတော့ဒီဟာရပြီဆိုရင်တော့ကျွန်တော်ဒီမြန်မာစာထက်ယုံနဲ့စာကရိုက်လို့ရမှာမဟုတ်ဘူးကျွန်တော်ဒီနေရာမှာပဲ language ဆိုတဲ့နေရာရိုက်တဲ့နေရာမှာပထမအဲ့နေရာဒီဟာကိုပိတ်ပြီးတော့မှကျွန်တော် keyboard လက်ကွက်ကျွန်တော်ထပ်ထည့်ရမှာဖြစ်ပါတယ်ဒီနေ့လက်ကွက်ထည့်ဖို့အတွက်ဒီမှန်ဘလူးနေရာမှာ keyboard ဆိုပြီးတော့မှရိုက်ထည့်ပါ okay keyboard ဆိုပြီးတော့မှရိုက်ပြီးတဲ့နောက်မှာကျွန်တော်အဝေးရှာစရာမလို့ဒီအောက်မှာပထမဒုတိယဒီတတိယနေမှာ keyboard layout ဒီဟာကိုနှိပ်ပေးပါ keyboard layout ကိုနှိပ်ပေးပါအဲ့ဒါပြီးလို့ရှိရင်အဲ့ဒီနှိပ်ပြီးလို့ရှိရင်ဒီမှာအောက်မှာ US နဲ့မြန်မာစာမြန်မာဆိုပြီးတော့မှပေါ်လာပါတယ်ဆိုတော့ကျွန်တော်ကမြန်မာလက်ကွက်လိုချင်တဲ့အတွက်ကြောင့်ဒီမြန်မာစာကို click ပေးရမှာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာ done ဆိုတဲ့ဟာကိုနှိပ်ပေးပါ okay ဒါဆိုရင်ကျွန်တော်ဒီကွန်ပျူတာမှာမြန်မာစာရသွားမယ်မြန်မာစာရသွားမှာဖြစ်ပါတယ်ရိုက်လို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ဒီကွန်ပျူတာမှာမြန်မာစာရပါပြီကျွန်တော်နောက်ပြန်ဆုပ်ပြီးတော့မှကျွန်တော် Safari ကိုကျွန်တော်ဖွင့်ပြီးတော့မှ Google မှာကျွန်တော်မြန်မာစာရိုက်ကြည့်အောင် okay ကျွန်တော်မြန်မာစာရဖို့အတွက်မြန်မာစာနဲ့ရိုက်ဖို့အတွက်ကျွန်တော်ဒီ keyboard မှာ control နဲ့ space bar ကိုတပြိုင်နက်နှိပ်ပေးပါတပြိုင်နက်နှိပ်ပေးပါတစ်ခါနှိပ်လို့မရရင်နောက်တစ်ခါနှိပ်ပေးပါပြီးရင်မြန်မာစာရိုက်ကြည့်ပါကဲကျွန်တော်မြန်မာစာတွေ့တဲ့အတိုင်းပဲကျွန်တော်ဒီမှာမြန်မာစာရိုက်လို့ရပါပြီပြန်ရိုက်ချင်လို့ရှိရင်ကိုယ့်ရဲ့ဒီ keyboard မှာရှိတဲ့ control နဲ့ space bar ကိုတပြိုင်နက်တစ်ချက်နှိပ်ပေးပါ
တစ်ခါနှိပ်လို့မရဘူးဆိုရင်နောက်တစ်ချက်တပြိုင်နက် control နဲ့ space bar ကိုနှစ်ခါနှိပ်ပါအဲ့ဒါဆိုရင်တော့ကျွန်တော်တို့အင်္ဂလိပ်လိုပြန်ရိုက်လို့ရမှာဖြစ်ပါတယ်laptop ကိုယ့်ရဲ့ MacBook မှာမြန်မာစာမရဘူးဆိုရင်ဒီနည်းလေးအတိုင်းကိုတွားပြီးတော့မှမြန်မာစာထည့်လို့ရပါပြီအားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုကိုအကျိုးရှိတယ်ဆိုရင်တော့like လေးနဲ့ subscribe လေးလုပ်ပြီးတော့ပါနောက်ဗီဒီယိုမှာပြန်တွေ့ကြမယ်